ने दादनारों ने नठामाया छावसाने नखुने गोजादगरी ढंडों या ऐसी जेबी ने रेंजुला दी जो आये क्रीनी नठाम सच्ची कुने और डुबाला नेसने गुये दनेलाने न्याविंचेंगा कला दुइंशंजीने डोमिंगलोमियो ने हेहोमियो नगवा चंडे डेने पोनो उपयावे ที่เราจิ้มไปอ่ะในจูเนียเดียวเวนี่อาชีพฮอจาวุนลงด้วยนั่นเองธรรมดีตั้งนานก็ปุ๊ดดาปูซาสุดเดียดีตั้งนานไปพี่ป่าเลยป่าเดียบ้าเลยเอ้าดูดูเราก็มองดูนี่อาชีพดีนี่สีดอมยูโรลูกผู้หญิงดูตั้มมาป่าเลย พอเนี่ยสีดำยูโรโตจัดอะไรสุดท้ายค่ะปุ๊ดว่าไม่ใช่ดาดนานเนี่ยนิ่งเลยไม่เสียสักจีไม่สวยน้อลองปุ๊ดว่าดาวเวนเนี่ยพี่เนี่ยจัดเอ็ดด้วยลุงยูก้าบลูเวกเวกเวนี่ชันดูปูรูดันดูดาวยูอินน่ากระชิงกิมม์ ยังไงสาชิตีแต่ยังมาลุงยูรีบลูเบกเวียชิงเวียนี่จะสิกรรมปุระเบย์ชิงเอ๋สมมาเล่าอย่าว่าดีเนี่ยมีอาลุงดูเล่บูดาบาดาวิงาเล่บูดาบาดาวิงสุดอาลุงนี่ดูเรื่องเช็ดคุ้มชีวิตอะไร เออดูเนี่ยเนี่ยในทัดคู่ยาวบาราพี่เด็กด้วยจังอารมณ์ปองสิมูลุงยูรีเอ็ดดีดีกว่าในใจเด็กเท่ากันในบิดออกมาปะละบุตรบาตาลูกบุตรบาตาเอ็งมาคำสูบีเหมือนเลยเด็กเนี่ยจะมีอารมณ์ฮะดูดูพี่ตัวเลยเนาะเราจะมาลู ตาหน้านี่กูเรื่อยสุดอมยูดอดีเอลูกยอดนะลุงยูเชงมาดูเวมะอดีตอาชีพมาดอสะผู้เวมะลูกบาซาดุยเนสเซซจีนี่กูมองมาดีเวพอฮัลล่ะแต่จังดูลุลลลลลเวนน่าจะมาดูเล่าไม่ชินเนี่ยพวกนี้ก็ดองยูเนื้อก็ดันดูมาลุดองยูเลดีมาบ้ามา เดี๋ยวก็ดีนี่เนี่ยข้อแม่เดียก็มาเดียบ้าเลยปูดาปูซาปัดเดียบ้าเลยปูดาบุญนี่เว้ยดอลลูกข้าวซีตัดทัดพี่เด็กด้วยปูดาปูซาสุดเดียวข้อมาพี่เด็กปูซาสุดเดียสกัลลุงตัดลุงโอเดียดับบุคคลไม่นั่นเลยนะปูซาพูดอีกเดียลุงตัดนายเว้ยข้อหนึ่งนายเว้ยข้อ ข้อเชิงละข้อตะลุงเทไปข้อปูซาปุระเวียเชิงอันนี้วิโรมาเมงละตุดันดีตนาดอข้อเด็กขมาปัตมาอุซงนกการธรรมะอาเดวานาซาบาลานาบันดีดานเนซาเดวานาปูซาซาปูซาเนียนาอิดังเมงละมุกดมัง โอเดวะบุตรดีโลยีเนมิยังชาวท่าอุณาตังอาเดวานาซาลูไม่ดูเนอาเดวานาซาบาลานันบาลานันลูไม่ดูเนอาเดวานาซาบับบังเดมเสสัญญาเช่นดีละก็ บันดีดานังเจียชิดอดูดู อดีตยังชี้จะเดือดดูดูเนี่ยยาดีวันนั้นจะมีเว็บบังพยาเช่นดีละกันบูชาเนี่ยนั่งบูชาไทยบูชาไทยก็บุกุดูกูบูชาเช่นดีละกันอีดังอีดงมาตัวเดียดตีตาลีเมงลาเมงลามีบาเวเรลุก กันนาฮิมาอยู่เลยล่ะพยายามเชิงอันนี้ไปดูไม่นะต้องใช้ศิษย์ชาเมงลาสุดาบุตรบาดาริงหูคลีอามาจัดดีเดี๋ยวมาละอันนี้ต้องใช้ศิษย์ชาเมงลาเท่านั้นนั่นหมายถึง
lumai di mabang ne. Nama ne, di ngam bahudu dah sija dulu ne, bang dia ne. Di nace, jiti de nace, nace go hobi de, no. Bodha bhayasin, dadya ache, ane apsin, bang main si dale so de, ka, puza, puza sa, puza ne ya na. Puzo thayde bogudigo, puzo ya me. Delubiyoda. Padele. Puzo thayde bogudigo, puzo ya me. Delubiyoda. Puzo thayde bogudiga, balu bogudile sudekha. Payaye, pisiga bodaye, Yehan daye Ariya ye Ariya dawaga lo suade Jin se tikha bhukudu ye Ananda gingwen jizu shen nebhi jade Ammi ye Ananda gingwen jizu shen nebhi jade Ammi ye Panda uishi gado Panda uishi bile Cho uum Dede biji ne mshin Cekan nanya lo betapa, calon wesi dia, mili. Tapi om eh, mana lo? Bayar ye, pisiga buka ye, yahanda ye, ariya tawakai, ami ye, apri ye, mana wesi lo? Aku jie, uli, ujie. Panayao shibira. Shiyao. Yokhamai. Yokhatiye. Pujiya mabiyota bhu. Ema gongong mani bhu lo. Yokhamai. Naiku yoni mazulu. Thita lo shimbara bho. Aula. Yokhamai yao jaya. Yokhamai. Amyudimiye suta. Arima. Shiyao shibira. Panayao shibira nagaibhi. Shiyao shibira. Shiyao nang shibira. Mewdimi mea adwa jada bhale sudaka. Aku mimiya yao chaya amau le. Yudhiya me buzwa me dilu yodhire. Sedda mew piyathare kubya sabi manno. Buzo thayde poko pane mew shire. Sedda mew shire no. Eri sedda mew thayma. Amimya sondo bhukuga Amimya sondo bhukuga do Apuso thai sondo bhukuga shitete Eraka nyabodaya ekka badada dhoutan Idiotaka ekka badada dhoutan ma Lashire eri setam yutama Apuso Puso thai de bhukuga badule Paya Badubale Ye-bhai-ghawe bho-devadhane, ege-devadhane, ege-devadhane, ege-de-kho-bhana-bhadhana-na, ege-vibha-go-ho-di. Bhai-ghawe-yahan-dha-nya-u-chata-do, ye-chen-du-do-di, ege-lo-ga-dal-dakhu-lo-ng-ne-nya-sa-um-pshite, Paya-yadana-ne, badana-na-athami-kho-jinyo-ja-le-gong-i. De-tho-lo-gada-dukhu-long-ne-nya-so-ng-shite, Paya-yadana-ne, badana-na-athami-kho-jinyo-ja-gong-do-do-do-di. Ege-lo-gada-dukhu-long-ne-nya-so-ng-shite-do-po-gu-gu. Padana-na-athami-kho-jinyo-di-mi-bhabe-i. De-tho-du-do-di e-go-lo-gada-dukhu-lo-ne-nya-so-ng-shite Bhaya-yad-na-do-gu Padana-na-athami-kho-jinyo-chen-chang Vipa-go-mya-do-chu-thu-di-a-do-di Vosa-di-mau-cha-geng-di So-de-ma-ve-i Bhaya-ho-ra Phu-ni-ho-ra-mo-bu-phu-ni-du-ji-mi-ni-ne
Tanoka Loma Amya Songlo Suyadaga Tachala Payala Payaha Amya Songshite Dweta Eri Amya Songshite Payago Ata Miko Yude Jinyu Leizabi Buzo Jame Amya Songpogoko Buzo Dabshite Dweta Amya Songdo Chudiyadiko Bile Me Delubyada no? Yidame vira gebadane ege debadane ege de ko banabadana na ego vibago hodi. Ye jindudo di vira giraga nyingjong kongyala sato dame deado ne badana na adhami ko jinyu jali gong I. De to dea yadana ne badana na adhami ko jinyu jakong do dudo di. Loge Ege loga dadaku launai amyasong shito Amyasong dogo badanana adhamiko jinyo ya yao di hodi chi E todu dodi ege loga dadaku launai amyasong shito Diya yadana dogo jinyo chinyo Viba go miyato Amyasong lo ajudia dogo Yashimi hodi mocha madhevi bhabi ee Bhasulu lezo di deya Payaso da loka thema Nyasong shite bhogu shite Nyasong bhogu gu Puzo jame so yin Nyasong judia gu bhime Lubyoda Raka kinjong gongya la swanto Deya dode gu lewe puzo me so yin Eri bhogu ha Nyasong lo judia gu bhime Delubyora dagayusansi, no? Amyasong loka dadaku loma amyasong shite Danga yadana dogo Yodhe leza jinyo adhami ho jame so yin Dani achen buzo jame so yin Amyasong shite jodhya de Yashiva lengme Delubyora, no? Eri thayka haa Todura gomro dine Payago Buddha Buza Lu Byodada Shite Dwe Amya Song Shite Di Amya Song Shite Payago Buzo Me Bwe Mahongla Buddha Buzi Niya Bwe So Bido Judea Bwe Dura Gondo Puni Gu Lape Bido Deya Khozi Dali Buddha Buzi Niya Bwe So Do Payago Buzo Ja Me So Do Puni Le Paya Buzo Ya Chin E Chongbe Biyo Amma Be Bo Dhamma Dhalin Duniya Du Awengwen Jama Mahou Ula Dika Yusami Gangwi Eda Swing Payako Buzo Chindi Lokata Dakhru Longye Amya Songshite Pogogo Buzo Ya Yote Dulu Solu Da Pshite No? Daloka Longma Amya Songha Badule Paya Amya Songha Badule Payathe miyate duha loka thema shiva yala. He luna jama tatawa alung tungse dapung lung thema amya songa bogu di payate lupyata. Eri amya songa shite payate shenji gu du dinega buddha buzi niya bwedo apshi jimba bido ma sangyuan me sudeka. Amya songa buzo ya yaute po. Padu buzo ma le. Pyochiya ha? Padu go buzo ma le? Hovi paya go buzo ja me no? Pane buzo ja ma le? Swan, ban, ye chan, si mi, pisi di di do ne buzo ja me. Hola? Paya go buzo ja me so da do du lo gong go pouni me ji me. Paya so da ba kho ba da le he. Paya sura bhai bale. Paya buzo bwe lo chame su. Paya buzo bwe lo nghe paya di ma kshima bo. Madi vene buzo re su nghe. Adaybe ma bhi sa mule. Di bhi ma buzo ma adaybe shima bo. Paya, paya, paya lo dyo ni cha. Ho no nama, inko nama,
ซาเยทาดาอะยังต้องซาลงจีจีปุฎโฑสีโนสุดาปุฎโฑสุดาแลพะยาเวสีโนสุดาแลพะยาเวพะยังเสียกะพุงนี้กูจ้างๆพังๆเปียวผุดิปุฎโฑแลพะยาสีโนแลพะยาสุดาพะยาพะยาหลุดตะนี่แหละเนี่ยไม่หนีอะปุรุสุดา သူတို့ကောင်းလို့ဗုဒ္ဓဘာသာဝင်သူတော်ဇင်တို့ကနေပြီးတော့မှာဟိုးငယ်တဲ့တိတ္တဆအရွယ်ကလေးကနေပြီးတော့မှာသူတော်ကောင်းတို့ချမ်းဖူးနာဝအရှိနေကြတဲ့စကလုံးတွေအခုဖုန်းကြီးမိဖယားဆိုတာဘာခေါ်လဲဟဲ့ဒီတော့ဖယားဘာခေါ်မလဲမသိဘူးဖယားဘုရားဝဲလောက်မှာတဲ့ ဘလို့လောက်ကြမလဲတော့မပြောတတ်ဘူးဖယားဘာခေါ်လဲဟဲ့ဆိုတော့မတီးတော့ဘူးတိတ္တလို့ဖယားလို့ခေါ်တယ်ဘာလဲလဲတိတ္တလို့ခေါ်တယ်အဖြေမိုင်းအခုကဖုန်းကြီးကအရင်ဆုံးပြောထားပေးတာတော့ခက်တီတီလောက်နေပြီဗါလို့ဖယားခေါ်တာလဲ ဟုတ်ပြီအဲ့ဒါနဲ့တော့ထွက်လာဖုန်းကြီးကသူတို့ထက်ဆင်ဆောက်အောင်မှာသူကတဆလောက်ပဲထွက်တာဘာလို့ဖယားခေါ်တယ်လဲတိတ္တလို့ဖယားအော်ဘုံစတိတိဘုံတော်ရောဘဂဝါခြင်းမြတ်စွာဘုရားရှင်ကိုရောမြတ်ကြည်သည်ဘုံစတိတိတော်မူတ္တဣဣတိတ္တသမထူကြောင့်ဘုဒ္ဓဘုဒ္ဓမိပါပေ၏ဘုဒ္ဓဖယား ဖယားဆိုတာတိတ္တလို့ဖယားဒီလိုခေါ်တော့ဘာကိုတိတ္တတယ်လဲတိတ္တတိထိုက်တဲ့အရာအလုံးကိုတိတ္တတယ်ဘာကိုတိတ္တတယ်တိတ္တံသမ्या တရားအုပ်တော်အလုံးစုံအကုန်တိတ္တတဲ့အတွက်ကြောင့်ဖယားဒီလိုခေါ်ဒါဆိုနောက်ကဆင်းတူတော့ဤတိတ္တရဲ့လား တကယ်ယူဆန်ဆွေမိမ့်မရမှာကြောင်းတက်လာတယ်ငါပြိတ္တနေတဲ့ညီတိုင်းအော်ဟောနေတယ်ဖယားပြောင်းနေလို့ဖယားမသိလို့ဗုဒ္ဓဘာသာဖြစ်ပြီးဖယားမသိဘူးဆိုရင်ဘုန်းကြီးတို့တာဝန်ကြီးတာရှင်းအောင်ပြောရင်တော့သူတော်ကောင်းတို့မသိတာဖုန်းကြီးအပြစ်သူတော်ကောင်းတို့အပြစ်မဟုတ်ဘူးဖုန်းကြီးတွေအပြစ်ဗုဒ္ဓဘာသာဝင်မှန်သမျှဟာဖယားတရားတန်ခါယတနာ၃ပါးကိုယုံကြည်သိမှရှိကတ်တတ်သူကိုဗုဒ္ဓဘာ
တာလေဖယတရားတန်ခယတနာသုံးပါးကိုယုံကြည်တိမရှိကတတူကိုဘာလို့ခေါ်ဘုရားဘာသာမြန်မာနိုင်ငံမှာဘုရားဘာသာရောက်လာတာနေပေါင်းတထောင်နဲ့မှာ300တော့နှစ်ထောင်နဲ့မှာ300တော့ရှိပြီတကယ်ယူဆောင်ရှိ2200တီတီတက်ချာသောနာဥတ္တရမထေရလို့အစပြီးရေတွက်ကြည့်မယ်ဆိုသောနာဥတ္တရမထေရကဗုဒ္ဓဘုရားရှင်ပြိနေပါဆံပြီးတဲ့နောက်နေပေါင်း235နှစ်မှာအုပ်စိနေနေကပတလိပုတ်အုံချုပ်စိုးစံနဲ့တိရီဓမ္မတောကမင်းလက်ထက်မှာအရှင်မောကလိဗုဒ္ဓတိတ်တမထေကကိုတိန်ကိုဌာနနိုင်ငံခြားပါဒနာပြုစီလွတ်တဲ့အတွက်ကြောင့်မြန်မာနိုင်ငံကိုသောနာဥတ္တရမထေဥဆောင်တဲ့တန်ခါတော်ကြီးရောက်လာကြတာတက်ကြည့်မယ်ဆိုဘုရားပြိနိဗ္ဗာန်ဆံပြီးတော့နေပေါင်း930နှစ်မှာငါ6နှစ်ကစာရောက်အခုသာသနာတက္ကရိဘလောက်ရှိသွားရတယ်လဲ2500နဲ့62ခုလုံးရှိတော့ပြီအဲ့ဒါတွေ့တိတွေ့တိအဲ့ဒါဆိုသာသနာဟာမြန်မာနိုင်ငံရောက်လာတဲ့နေပေါင်း2300ရှိတော့ပါပြီနော်2300ရှိပြီမဲ့လို့မြန်မာနိုင်ငံမှာတကယ်ပြန်မွမ်းတာကတော့နေ900ကျော်တော့တထောင်ဝန်းကျင်တော့ရှိတယ်ပေါ့ကွာပကံခစ်ကြမှာပြန်မွမ်းတာတော့ကွာအဲ့တော့ဘုဒ္ဓဘာသာရေလို့အမိခံတတ်ကြတဲ့ပုဂ္ဂိုလ်တွေဟာစနစ်တကျတွေ့စစ်ကြည့်တဲ့အခါကျတော့နေပေါင်း
2300ကျက်တဲ့တက္ကະတက္ကမတွေဟာဖယားပါခုံမမသိဘူးဆိုတော့ဝမ်းနေစရာတိတ်ကောင်းအပြစ်ပြောမယ်ဆိုရင်ပလက်လောင်ပြီးတွေးတွေးတလူပဲကိုဘောပဲကိုပြန်ကြမှာတို့ဖုံးကြီးတွေကဒါဝမ်မကြည့်တာ ဒါပြောချင်တာအမှန်တရားဟောတော့မယ်ဆိုဘယ်သူမှငယ်လို့မရဘူးကိုယ့်ကကိုယ်လည်းပြန်ဟောရမှာပဲဟုတ်လားအဲ့တော့ဖယားတရားနာငါယတနာမြတ်သုံးပါးကိုယုံကြည်သီးမှရှိကကိုယ်ကတတ်သူကိုဘာလို့ခေါ်ဒါဆိုရင်ဗုဒ္ဓဘာသာမှန်သမျှဘာအကြောင်းကိုနည်းနည်းချွတ်ချွတ်သိရမယ်ဖယားအကြောင်းကိုနည်းနည်းချွတ်ချွတ်သိရမယ်တရားအကြောင်းကိုနည်းနည်းချွတ်ချွတ်သိရမယ် ပါငါအကြောင်းကိုနည်းနည်းချွတ်ချွတ်သိရမယ်အဲ့ဒီအကြောင်းအရာကိုမှမသိဘူးဆိုရင်အထက်အထက်ကဘလောက်ပဲပြောပြောအချိန်မခိုင်းရင်အထက်မှာတက်အထက်ခဲအများကြီးရှိတယ်နော်အဆောက်အုံတစ်ခုဟာအထထထထမြင့်ကြီးဆောက်တတ်တော့မယ်အဆောက်အုံကြီးဟာ ဘာခိုင်ဖို့လို့တလဲဆိုပေါ်တေးရှင်းလို့ဆိုရတဲ့အုံမြင့်ခိုင်ဖို့လို့တယ်ခိုင်မာတဲ့အုံမြင့်မရှိဘဲနဲ့အထက်မြင့်ဆောက်တဲ့ရင်ငင်းငလင်လုံးပြူကြမှာပေါ့ဟုတ်လားအခုလည်းအထက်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 တရားတွေအဲ့ဒီတရားတွေဟောတော်မင်းရဲ့ဆိုအခြေခံဖရာတရားတန်ခါယတနာ၃ပါးကို ပြည်တည်တိကျသိရှိနားလည်ဖို့အရာကြီးကြီးပါတယ်တို့ကိုယ်တိုင်ကနေအမှန်တိုင်းပြောရင်တော့ကွာကိုကိုကိုပြန်ပြောစာတင်တိတ်မှာငါးနှစ်နေခဲ့တယ်ဖရာဘာမှမသိဘူးရှောင်ပြောတယ်တရားဘာမှမသိဘူးတန်ခါဘာပါဝနာကိုပြုတ်ကြမဲ့ပုဂ္ဂိုလ်တွေကိုယ်တိုင်က ဖယားတရားနာငါ့ကိုတိတိကျကျဘီဘီဘီဘာမှမသိဘူးဆိုတဲ့အခါကျတော့ရှေ့ဘလို့ခရီးဆက်မှာလဲအဲ့ဒါကြောင့်မလို့စာတတ်ဗေဒမထေမြတ်ကြီးလေလဲပဲတပါးပြီးတပါးလူထွက်ကုန်ဆောစောနတ်တော့ကနကပ္ပရှာတော်နဲ့တွေ့တော့အရှင်ဖယားတပည့်တွေမမွေးထားဘူးလားမွေးထားတယ်စာတင်တိတ်မှာရှိသေးလားမရှိတော့ဘူး ပဲသွားကုန်လို့လူထွက်ကုန်လေလူထွက်ကုန်လေဟိုအကြည့်တော့အောင်ပြီးမှထွက်တာနောက်မဟုတ်သေးဘူးတဲ့အကြည့်တန်းတယ်မကားသေးဘူးတပါးဆို MA ပွဲရပြီးမှထွက်သွားတာတဲ့ဘာလို့ထွက်သွားတာလဲဘာသာရေးအချိန်မခိုင်တော့ဘာလဲ အေးအဲ့ဒါပြောချင်တာဟုတ်ဘုရားဘုရားရဲ့လို့အမိခံနားမယ်ဆိုရင်ဖယားအကြောင်းတရားအကြောင်းတန်ခါအကြောင်းပြီးပြင်းပြင်းတိတိကျကျဒီမှဘုဒ္ဓဘာသာလို့ခေါ်လို့ရမယ်ရှင်လားဒါဆိုတော့သူတော်ကောင်းတို့ဖယားဆိုတာဘာခေါ်တာလဲဟဲ့တိတလို့ဖယားဘာလို့ဖယားခေါ်တာလဲ ဟုတ်တော့ဖယားတွေတိတရလားတိလားမတိတဘူးလားမတိတဘူးလားတိတလားဟာတိတကလားမတိတဘူးလားနှုတ်ကဖယားကတိတရင်ဘုန်းကြီးပြင်ပေါ်တဲ့ဟောစရာမလိုဘူးရအရှင်ဖယားအရှင်ဖယားပူဇော်ပွဲလုံးမှာဖြစ်လို့ကြွပြီးရှေ့မှာဟောပေးပါဖယားဘုန်းကြီးဖိုက်ရင်ဘုန်းကြီးပါဟောမှာမဟုတ်ဘူးလာနာမှာ အခုကတိတရလားမတိတဘူးဆိုရင်ဖယားဟုတ်သလားမေဘီမေခွန်းဆောစောကပြောပြီလေဘာလို့ဖယားခေါ်တာလဲတိတလို့ဖယားနောက်ကဟာတိတရလားဘာလို့မတိတတာလဲဖယားမဟုတ်လို့ဘောဖယားဟုတ်သလားမဟုတ်ဘူးလား ရေးကြီးမှကြောက်လို့မရှိရဲ့ရေးရဲ့ရှိရင်ငရေမကြည့်ဘူးဖုန်းကြီးအာမခံ
နောဟာဖယားဟုတ်သလားမဟုတ်ဘူးလားဟုတ်ကဲ့ဆိုရင်ဖယားဟုတ်တာမှာပေါ့သီလို့မဟုတ်ဘူးဖယားမဟုတ်ဘူးမဟုတ်ဘူးရောင်းမနေနဲ့မဟုတ်ဟုတ်သလားမဟုတ်ဘူးလားပြောရဲဦးကြောင်းနေကြတဲ့ကြည့်ဘုန်းကြီးတရားဟောကြွနာပါပြီတရားယူစားဆိုးဆိုးခဲ့စကလုံးကရှိမှခံထားပြီပဲဖယားဟုတ်ရင်တိရမှာပေါ့တိတက်လို့ဖယားဆိုမှတော့မတိတက်ရင်ဖယားမဟုတ်ဘူးပေါ့ရှင်းရှင်းလေးပဲအဲ့ဒါကိုမပြောရဘူးရွက်စီရွက်စီဖြစ်နေတာဖယားမဟုတ်တော့ဘာလဲဆိုစီးတူတော့ပြောစမ်းပြောစမ်းစီးတူဖယားလို့ပြောရင်လည်းအစ်စ်လားအတူလားအတူတူအတူအစလအတူလားအတူတိတ်သားရှင်တူဂျေရှင်တူအင်္ဂဒေရှင်တူပလာစဒရှင်တူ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 အများကြီးပါနေတယ်နင်တို့ကမျက်စိလဲနေတာဒီတို့ကတုတ်တူတော်ကောင်းအပေါင်းတို့အနေအချင်းအဲ့ဒါရှင်တူတော်လို့ခေါ်ပါတယ်အခေါ်လွဲနေတာဘုရားဘာသာမှာစီတီကိုလည်းဖယားလောက်ခေါ်ပလိုက်တာပဲရှင်းတူတော်ကိုလည်းဖယားလောက်ခေါ်ပလိုက်တာပဲဖယားနဲ့ရှင်းတူကိုမကွယ်စီတီနဲ့ဖယားနဲ့လည်းမကွယ်ဘူးအဲ့ဒါကြောင့်မလို့ဘုန်းကြီးတွေတောင်းမကြည့်ဘူးလို့ပြောတာအခုကတော့ဘုန်းကြီးတောင်းကြည့်အောင်ပြောနေတယ်သေချာနားထောင်ပါဟေးဒီတခါဘုန်းကြီးကနေတောင်းကြည့်အောင်ပြောလို့မှသူတော်ကောင်းတို့မမထားဘူးဆိုရင်တော့သူတော်ကောင်းတို့အပြည့်ဖုန်ကြီးတိမဟုတ်တော့ရှင်းလားဟိုးလေသာတော်ပေါ်မှာခြုံခြုံရအဲ့ဒါကခြုံခြုံတဲတဲနေတဲ့အကြီးကြီးဟာအဲ့ဒါကဖယားမဟုတ်ဘူးစီကြီးလို့ခေါ်ဘာလို့ခေါ်နပဟာရီနပဟာရီကရှင်တူဖယားလားရှင်တူတော်လားဒါဆိုအစ်စ်လားအတူလားအာအစ်စ်ဖယားဆိုရင်ဘလို့ဖယားမှာအစ်စ်ဖယားတိတက်တိနေနဲ့ဆွမ်းအားရှိမှာဖယားအခုပြောနေတာကအတူပြောတာမဟုတ်နော်အစ်စ်ကိုပြောနေတာဒီနောက်မှာရှိတဲ့ဒီရှင်းတူတော်ဘာလို့ဖယားမဟုတ်ဘဲနဲ့အိနေရထားတာလဲလေဖယားမဟုတ်ဘူးတဲ့ဟဲ့တဲ့တော့ဘုန်းကြီးပြောတာအဲ့ဒါဆိုရင်ဘာလို့ဒီနေရာထားလဲသတ်ဆုံးလဲပဲအဲ့လိုမတော့မလောက်ကြပါဘူးမလောက်ကြပါနဲ့တောင်းပါပါတယ်ခင်ဗျာအိမ်တက်ပြန်သွားပြီးတော့ရှင်းတူတော်ကြီးတွေခြံစည်းရိုးတင်ပြီးတော့ဘုန်းကြီးပြောတာဖယားမဟုတ်ဘူးတဲ့အဲ့လိုတော့မလောက်ကြပါနဲ့တောင်းပါပါတယ်ဘုန်းကြီးတောင်းပါပါတယ်နော်အဲ့ဒီအတူဘာလုံးထားတာလဲဆိုအစ်စ်တတိယဖို့ဘာတတိယဖို့အစ်စ်ဆိုတဲ့ဖယားဟာတဆူပဲရှိတယ်လောကီတစ်ခုလုံးကိုတဆူဝဲပွင့်တယ်ဖယားနဲ့ဆူဝဲယူထုံးစံမရှိဘူးလောကီဖယားနဲ့ဆူထမ်းထမ်းနေတယ်ဆွမ်းအမရှိဘူးဖယားရှင်ရဲ့ဘုံတော်ကံတော်ဉာဏ်တော်တကူတော်မေတ္တာတော်ကရုဏာတော်ခန္တီတော်ဘုံတကူအရှင်အဝါကြီးဖယားရှင်ရဲ့ဆွာအားကြီးလွန်းလို့လောကကြီးဟာအဲ့ဒီဖယားနဲ့ဆူမထမ်းတတ်နိုင်ဘူးတဆူတဲ့ရှိတယ်တဆူပွင့်မိမှတဆူပွင့်ရတဆူပွင့်မိမှတဆူပွင့်ရနဆူပြင်းရိုးထုံးစားအစ်စ်ဖယားသည်နရှိပြန်ပွင့်တာလားတဆူသေးပွင့်အာအဲ့ဒီဘုရားကတကယ်ပွင့်သွားတာပါလောကကြီးထဲမှာတကယ်ပွင့်သွားတာဘယ်မှာပွင့်မလဲဆိုတဲ့အခါအိန္ဒိယနိုင်ငံရဲ့အရှိမြောက်ရုံရုံလောက်နေရာတနေရာရှိပါတာအဲ့ဒီနေရာကရှိတော့တော့ရွာကြီးပါပဲကရဆိုတဲ့ရွာရှိတော့တော့ဒိန်းအနေနဲ့ပြောရရင်တော့မဂဒဒိန်းပေါ့တကယ်ယူဆစီမဂဒ
daintanga abawin pshite kaya sore yuali, dinero kaya nyu pshiniba. Dine kone bioyin no piha dine pshipara. Pia dine rega ne bido ma. Eri nyu dedele dine pshinidaka kaya nyuye ni mahabori bensura shida. Eri mahabori benya alma mahatakare dea domkune. กระทรวงละนี่ปุถุชนนี่มาป่วนน่ะဖြစ်ပါတယ်ဖယားป่วนတယ်เจ้าဖို့တယ်မလားဗာป่วนတယ်ဖယားป่วนတယ်ဆိုတော့နင်တို့ဂျာป่วนป่วนတယ်လို့မအောင်မိပါနဲ့နင်တို့တောင်ယူတန်တို့တွေကရှင်လောင်းဘွဲရောက်တဲ့အခါပဲ့ဖို့ဘောဘောလော်လို့ป่วนတယ်လို့ป่วนနီမျိုးလဲမအောင်မိပါ ညံ့ဝင်သွားတာပြောတာဘာဝင်သွားလဲညံ့ဝင်သွားညံ့ညံ့ဝင်သွားပါညာလေတပိညုတညံပြည့်စုံပြည့်စုံတပိညုတဆိုတာတပအညုတတပအလုံးအညုတတိတာစောစောကတိတယ်တိတယ်လို့ဖယားလို့ပြောတယ်ဘလို့တိတယ်လေအကုန်လုံးတိတာအလုံးစုံအကုန်တိလို့ ဖယားဘာလို့ဖယားခေါ်ရလဲလောကီထဲမှာတကယ်မပွင့်ခဲ့ဘူးလားပွင့်ခဲ့သလားလွန်ခဲ့ပြီတဲ့နေပေါင်း2600နဲ့လေးနှစ်လောက်ကတိတိကျကျရှိပါတယ်ဘုရားဝါဒမှာခိုင်လုံတဲ့အထောက်အထားစာပေတွေကိုရှိတယ်လို့သူရဲ့နေရာသွားကြည့်နေသိပါတယ်ကဲထားပါတော့ အဲ့ဒီဖယားကအစ္စလမ်ဘာသာဝင်တဲ့ကဖယားနဲ့ဟောတူလားတူမထားခရိယံဘာသာတဲ့ကဖယားနဲ့ဟောမတူဟိန္ဒူဖယားနဲ့ဟောမတူခရိယံဟိန္ဒူအစ္စလမ်ဆိုတဲ့အဲ့ဒီဘာသာသုံးခုစလုံးကိုပေါင်းချုပ်ကြည့်မယ်ဖန်ဆင်းဆင်းဖယားပဲနော် သူတို့ယုံကြည်သည်မှာရှိကဘုက္ကွယ်နေတာကဖန်ရှင်းရှင်ဖယားဗာဖယားပါလဲဖန်ရှင်းရှင်ဖယားဖန်ရှင်းတာကနတ်ဖယားကဖန်ရှင်းတာမဟုတ်ဘူးလူကဖယားလို့အတိအမှပြုပြီးဖန်ရှင်းထားတာဖယားသခင်ကဖန်ရှင်တယ်လို့ပြောနေတို့ဖယားနဲ့ငါတို့ဖယားနဲ့အတူတူပဲလို့အထူးသဖြင့် ခရိယံဘာသာဝင်တွေကနေအဲ့ဒါလို့စီးယုံတတ်တယ်ဖခင်အတူတူပဲမတူဘူးသူတို့ဘာသာဝင်ဖခင်ဆိုတာလက်ညှိုးညွန်ပြစရာမရှိဘူးသူအမေလည်းမရှိဘူးသူတို့ဖခင်မှာအမေလည်းမရှိဘူးအဖေလည်းမရှိဘူးနေတဲ့ဒိန်းဒီလည်းမရှိဘူးခရိယံဘာသာဝင်တဲ့ကနေပြီးတော့မှယေရှုခရစ်တော်ဆိုတာဘာလဲခေါင်းဆောင်မြတ်တာဖြစ်ပါတယ်ဖခင်မဟုတ်ပါဘူး ဘာလိုက်ခေါင်းဆောင်မြတ်တာဖြစ်ပါတယ်ယေရှုခရစ်တော်တို့ဖယားပွင့်ပြီးတော့ဘီစီအားရနဲ့80ဆိုတဲ့အခါဖယားတို့ဖယားပွင့်တာထက်900နဲ့80တော့နောက်ကြတာဖြစ်ပါတယ်ခရိယံဘာသာကြီးခရိယံဘာသာဟာတို့ဘုရားဘာသာထက်900နဲ့80ဝန်းကျင်တော့နောက်ကြတာဖြစ်ပါတယ်ဟဲ့အစ္စလမ်ဘာသာဝင်မှာလည်းပဲ မိုဟာမက်သခင်ဆိုတာကဖယားမဟုတ်ဘူးဘာလာယီခေါင်းဆောင်မြတ်တာဖြစ်တယ်အဲ့တော့သူတို့မှာဖယားဆိုတဲ့ဟာကိုတကယ်တကယ်တိတိကျကျပြစရာမရှိဘူးတိတိကျကျပြစရာစိတ်ထဲကနေတတ်မှတ်ထားတဲ့အရာမြတ်တာဖြစ်ပါတယ်ဟိန္ဒူမှာဖယားအတွက်၃ပါးတဆူဆိုပြီးတော့ဟိန္ဒူမှာမဟာဗြဟ္မာကြီးဆိုပြီးတော့ ပြမကြီးရဲ့ပိတ်သနိုးစီဝါဆိုတဲ့ကိုးွက်စရာတုံးခုရှိပါတယ်အဲ့ဒါတွေလဲယောယမ်းမဆာပြီးကိုးွက်နေကြတာတကယ်တော့ခရိယံရဲ့အစ္စလမ်ရဲ့ဟိန္ဒူရဲ့ဆိုတဲ့အဲ့ဒီဘာသာတုံးခုစလုံးတွေတလုံးတည်းချုံးကြည့်မယ်ဆိုရင်ဖန်ရှင်းရှင်အယူဝါဒဖြစ်ပါတယ်ဘာလဲတော့အယူဝါဒတက်တဲ့သူတို့လက်ခံထားတာသူဗုဒ္ဓဘာသာမှာကြတော့
Buddha Bada Bhayama Pansinsin Na Bhayama Hubu Bhayaka Naka Bshilada Lem Hubu Yama Bshilada Lem Hubu Bhyam Bshilada Le Sudaka Lua Nipshita Bhyam Nipshita Lua Bshilo Du Amine Afiko Lenyunyo Mnyasya Shita Tuye Nere Dengbi Shita Kabilao Pi Dengbi Afiyan Direto Nibo Nengambo Naka Yungan Sui Tuaya Domano Nibo Nengang Tema Ari Kabilao Lo Shito Angkore Teka Tenglo Tekcha Tagiwe Menyo Duye Su Bambito Nere Nere Pshilo Tekcha Tekcha Kani Tekka Elu Pshatara Ari Tekka Tengne Kani Bito Ma Kabilao Ji Kabila Yade Kani Dithon Hare Myo Pshilo Kabilao Ji Elu Pshatara No Ari Kabilao Ji Ma Ocho Susan Duga Taudodana Me Tuye mi bhaya khaunji ka Meto maya Chafu re mala Along chafu chare no Chafu ye dhane Atu gu asithi na do An osi hai le nira Masin sa lo no Tu bhaya along do Bhaimang fangdale Eri kapilao bide ma Kapilao bine dewadaha bi Eri bidon naku chanthema Longbani uye Suda shira Longbani dhamo kachinshinne Injindor Eri injindor ma muira Tupaya ka miyudham hobu Tota kwa Toma muira Toma muilo Tota asepa Nenua ma yuara Watota Mwira le dote ma mwira. Dokra sariya jinnon le dote ma wai jinnne. Paya pshito le dote ma wai pshite. Ha. Tamese ja dea uhoro le dote ma. Ha. Prine vansano le dote ma. Paya shiye te shalunga dote ma wai vidita bau shida no. Thabaro erima. Tu paya di baya pshita le luga pshite. Tamien tu ame bhe piasya mishula. Tu nere dengi tiasiam shula. Mayon le aku tua jilu ya dira. Huindu bikere ne, nane vay shiti dira. Shiyo yin jimu tu dira na apwa, yunnes ko sura apwa ka ne biro, eri nivon ne ngante ma. Haya long ye chito yaare, padu ma, tapu ma bhiya yu etama. Kesi ta ma sura. Chava vi thang ting thang naka, dhavi me, Iri Phaya Longye Chiro Yahu Dima Koto Tridama Dongka Men Lethe Dongka Sabese Thay Deng Thare Ejao Shunesko Phaya Nebido Taipan Kriya Jisiri Ne Tho Bhi Deng Jira Akhu Saathe Ma Paare Kune Dagriri Ne Ati Ja Kwati Santalu Yara Turo Jisi Ka Da Nepom Plao Shimi Lu Santalu Yara Vokwa Ero Aku eri bhaya long chido yaiyo sanjide kajado kunnitakrede ka sarema shirihane tathathepshine. Taipan jiziyare lao swama, no? Hey, taipan jinyya bola lele dobodavata bhutin shale vekwa. No? Paduma nincha tolumiyao, aku gamaane vidoma erari ta anta o chiju. Wanda niyare, nita Buddha vada mhote luri le, alu sekwen santa chale. Daga ii niyama, phaya long dhage vahkere soda, bongi mhobu dhage soda, turugriya jisi ne santa lu yade, no? Phaya long phala niya, shire, sanya nando le, shire, to twe bido diya jine niya le, shire, phaya pune niya le, shire, Tumhe se cha diya u hore niya le Shire Puthama u son trin dung dung mu de Wailu un chondo Yasju miu ma Wailu un chondo ye niya le Shire Ma yong dwa ji lo ya le Takai u san sveto dwa ji do ma ku
တရင်ကျုံလာကွဲကြတော့သူအိန္ဒိယနိုင်ငံကြီးကိုစတင်ပြီးတော့ဥဆန်ဆွေခရီးနိုင်ငံခြားခရီးစဉ်ထွက်ပါတော့မယ်ဘုရားကရသွားမှာဆိုတာအေးဒီဖယားရှင်ရဲ့သူ့ရဲ့အထိတ်မှအထိတ်မှအထိတ်မှနေရာကိုသွားပြီးတော့မှကြည့်ရှုတာအေးဒီကိုရောက်သွားမှာအိုးငါတို့ဖယားတကယ်ပွင့်ခဲ့တယ်ဘုရားဘာသာဖြစ်ရတာလက်မထောင်းတယ်ကျန်တဲ့ခရီးရန်အစ္စံဟိုင်းသူတို့ကသူတို့ဖယားပင်နေရာဖွာလာကြောင်းလည်းမသိဘူးပြဖို့နေရာမရှိဘူးသူဗုဒ္ဓဘာသာဗုဒ္ဓဘာသာမှာခိုင်လုံတဲ့အထောက်အထားတက်သေးတကရှိတယ်အကုန်ဖယားရှင်ကနေပြီးတော့မှအဲ့ဒီမှာပင်နေရာဖွာခဲ့တဲ့ဖွာတဲ့နေရာအကုန်စာယနံတော်နေရာတော်ထွက်တဲ့နေရာဖယားပွင့်တဲ့နေရာဝေလုံကျောင်းနေရာအာပရဏသီမိကတော်တမဆက်ကြတရားဥဟောတဲ့နေရာအဲ့လိုပေါ့ကွာအဲ့ဒီကနေပြီးဗုဒ္ဓဘုရားရှင်94ဝါလုံးလုံးသရင်သုံးတော်မူတဲ့စေတဝန်ကျောင်းရဲ့နေရာအတိအကျရှိပါတယ်ဒါကြောင့်မလို့အဲ့ဒီနေရာကိုကြည်သောအခင်ဒါကကဘာနေအတိမှပြုထတာဝါတတမဟုတ်နော်စနစ်တကျစူဆန်လိလာပြီးတော့မှသူတို့ကရိယာကြည့်စည်းတွေနဲ့စပ်တာပြီးတော့မှတကယ်တိကျပြီဆိုတဲ့အခါကျမှကဘာကိုကြည်ညာတာ။ကောင်းပြီအဲ့ဒီဒါဆိုရင်ဖယားရှင်ဒီဘယ်မှာပွင့်တယ်လဲဆိုရင်အိန္ဒိယနိုင်ငံတောင်ပိုင်းမှာဘယ်မှာပွင့်တယ်လဲ။နေပလောက်ရှိပြီလဲ။နာထောင်နဲ့600နဲ့4နှစ်ပြောကြည့်အောင်ဟဲ့နထောင်းချောအလေးနေရှိသွားပြီနော်ဖယားကနတ်ကဖြစ်တာလားလူဝဖြစ်တာလားဘုရားမြမာကဖြစ်တာလားလူဝဖြစ်တာလားလူအဆောင်လူမှတကယ်ကြိုးစားရင်ဖယားဖြစ်နေတယ်လို့တက်ပြပြသွားတာလူရဲ့အတွင်းမှန်တတ်မှပါရှိတဲ့တတ်တဘောဝတဘောဟာအပေလေးပုံသားနဲ့လည်းမတူနတ်နဲ့လည်းမတူဘုရားနဲ့လည်းမတူကျူးစားရင်ကျူးစားသလောက်စွမ်းအားဖြစ်နိုင်ခွင့်ရှိတယ်ဆိုတာဖယားရှင်ကနေတက်ပြီးပြသွားတာနော်ဖယားဖြစ်သွားတယ်ဆိုတဲ့အခါဖယားဖြစ်မှရလို့မဟုတ်ဘူးဖယားမဖြစ်ခင်ပွင့်တော်မယ်ဆိုတဲ့မာတဂရိတရားသုံးခုနဲ့ကဆုံလစမ်းကဆုံလဒီနေ့ညနေခင်းမှာပဲတကယ်ယူဆဆိုဖယားမဖြစ်သေးဘူးအလောင်းတော်ပဲရှိသေးတယ်ဘုရားဖယ်ရှင်ရဲ့တဏ္ဍာမတော်ဖယားလောင်းတော်ရဲ့တဏ္ဍာမတော်ဘာဖြစ်ပြီလဲဆိုတော့တမာတိရဲ့စွမ်းအားကြီးအယံမြင့်နေတမာတိစွမ်းအားအယံမြင့်နေပြီဖြစ်တဲ့အတွက်နတ်တွေကနေပြီးတော့နတ်ကြီး6ထပ်မှာအစိုးရပါတယ်လို့ဆိုတဲ့တရားမင်းဖယားရှင်ကိုလာပြီးတော့ပူဇော်ရတယ်ဖယားမဖြစ်သေးဘူးအလောင်းတော်ပွားပူဇော်ရတယ်ဗြမမင်းကြီးလည်းပဲဆင့်သက်လာပြီးတော့ဗြမမင်းတွေလည်းပူဇော်ဒေဝိန္ဒနာဂိန္ဒနရိန္ဒပူဇီတော်မနုဿိန္ဒတိတိဟိတထေဝပူဇီတော်ပါဠိတော်မှာတည့်ရရှိတဲ့တကယ်ဆိုလူထဲမှာလူတို့ရဲ့အမြတ်ဆုံးလို့ဆိုရတဲ့စัจ जा မင်းလည်းပဲဖယားရှင်ဖယားရှင်ကိုပူဇော်ရတယ်တကယ်ရှိနော်မနုဿိန္ဒတိထေဟိတထေဝပူဇိတော်တေဝိန္ဒနာဂိန္ဒတေဝိန္ဒလို့ဆိုရတယ်နတ်တကားတို့ထဲကနေပြီးတော့အမြဆုံးလို့ဆိုရတယ်တရားမင်းလည်းပဲဖယားလောင်းပူဇော်ရတယ်ခြေဆုံးလက်နဲ့ပြုပေးရတယ်နော်နောက်တစ်ခုကဘာလဲဆိုတော့အဲ့ဒီမှာမြန်မာထဲကနေပြီးတော့အကြီးဆုံးမဟာမြမာကြီးလည်းပဲဖယားရှင်ကိုချီးဆုပ်လက်နဲ့ဖယားအလောင်းတော်ကိုတာမီရတဲ့ခတိတွေမိုးပြီးတော့မှဆောင်းဆောင်ပြရတယ်အဲ့ဒါလူနည်းနဲ့ပူဇော်ရတယ်နော်နတ်တွေလည်းပူဇော်ခါတယ်ဖယားမဖြစ်သေးဘူးလူထဲမှာအမြဆုံးလို့ဆိုရတယ်စัจ जा မင်းလည်းပူဇော်ရဒေဝိန္ဒနာဂိန္ဒနကမင်းတွေလည်းပူဇော်ရနရိန္ဒပါလေဆိုတဲ့အခါနကမ်ဟုတ်တဲ့ကလုံမင်းနေလေဘူးစွာတာနကားနေရောကလုံနေရောကုံပါနေရောရက်ခတ်နေရော
Nadio, Piamadio, Paya, Chicanima, Sapeche, Atu, Sansa, Bidoma, Kuni, Bidoma, Way, Bido, Prima, Bidoma, Paloadele, Buzoada, Ludo, Nim, Buzoda, Hoyella, Nagatalong, Gomba, Yaka, Nap, Yamariba, Buzoada, no? Paya, Chibila, Mushidu, Paya, Mushidu, even a Buzoda. แค่ไม่ใช่ตัวเองเนาะเปลี่ยนเสียงไม่รู้บ่ดังนั้นมาตั้งแต่เดียวต้องคุณเนี่ยกระทรวงนั้นดีบ่ดูเนี่ยเยอะแต่การจัดเนี่ยอุยยังเชิงกันละมาแต่ก็ยังสั่งสิผู้ดีขนาดนั้นเบี้ยวเลยนะเนาะมาล็อกเบี้ยวผู้นี้มัวตาอุดาพยายามจะเบี้ยวอะไรล่ะอยากได้สิ่งใดเราบ้ามั้งสิ่งพยายามจะเอาตัวนี้กงทิ้งเบี้ยวมัวลืมไม่สิ่งตัวเราไปอยากได้สิ่งใดพยายามจะเอาอะไร ไอ้เราบอกว่าพยายามจะหนีไปเรื่อยมาไอ้เราพยายามพิจารณาในท่าเดิมมาตั้งแต่เดียวต้องคุณเองส่งลาบีบดูนี่ยาอุยยาเชิงกาลามาปุ๊บปีนี้ว่าด่าปีนี้มาเลยปุ๊บปีนี้ว่าด่าปีนี้สุดท้ายค่ะโอ้ทีมงานเราเนี่ยสอบพยายามเชิงกูรอมเนี่ยเลทเทคคาคลาเด็กกับตุ้มสิกเกอร์ดูบัวเลยกงเดียมีเลยเดี๋ยวรู้เยอะแล้วเนาะ แต่ว่าสิ่งที่เป็นยังตะกอนยังเชิงขากันล่ะจัดโลกก็ต้องเสด็จไปลงตัวอยู่แบบนี้เลยพยายามลองยังธรรมดีเอ๋สว่างอ่ะภาษาอะไรต้องเสด็จไปลงจีเรียกคนรู้มีเนาะเอามาเบลีบงเอ็ดเรื่องสัมผัสดูเรื่องสุดเบลีบงเลนี่อะไร อัตถะธรรมะชีเดสุดมารีดาวดินนายมาดูดีดานิมันราดีบรานิมิดาวดาวดีกล้าสักการณ์ไม่ดูละน่าทวานะกล้ามาบอกละสุดมารีดาวดินนายมาดูดีดานิมันราดีบรานิมิดาวดาวดีนับดีชาวทักอัตถะกับพระธรรมสัมมุติเดียสัมมุติเดียสัมมุ รูปาวัสระสระดาสัมบวานีบิดอารูปาวัสระอากาศเนินซาวิญญาณเนินซาอาเกนสิญญาเนวเดนญาณเดนญาเยตนาสัมบูอาวิยาอัตบาตุดาตุดาติอากาศิธาเอริบงทานะอดีดีโกบุตรลองเลียอากงลงปกติเนสินเนนเดลุมียาดาพิเตนะ ตัวเรื่องทูบงทานะอดีตอดีตอดีตเห็นมาปฏิทันเดนในเล็กมวยเล็กโอเล็กนาเล็กเดล็กตัวถัดไปคำปฏิทันเดนมวยเล็กโอเล็กนาเล็กเดล็กนอกถัดไปคำปฏิทันเดนในเล็กมวยเล็กโอเล็กนาเล็กเดล็กตัวลูกชิ้นนี้จ้ะอาสงสารมาที่เนี่ยตั้งแต่ดักเข่งจีเทมาเลเชนในเลนี่ละปัจจุบันมาเล่ลูกจังสารอะไรกันอยู่ซะ อาจารย์ชาดอกเดียกันเล็บเดือดด้วยเลยเอร่าก็เอาไว้สานีตนาปานิบาลเลยเอาไว้สานสุราก็มัดดีดะมัดดีบูสุราบางคนมัดดีทะเลปกติมูละอาชีพตัวกูมัดดีดะแต่กี้แต่กี้สิ่งนี้เรียกว่ามัดดีดะแต่กี้สิ่งนี้เรียกว่าสุราที่ชาวมหุบเทศะซาลูเบโรเทศะ ขณะเดิมมาด้วยอิสระดันดันมาดัตติตบุญเนี่ยเชิงดัตติเนี่ยชินีเรียกว่ามาดีดาแต่ชาละไว้สาระแต่ขณะเย็นตบวากูมาดีดาแต่ชาละไว้สาระด้วยอิสระดันดันเดิมมาชินีเรียกทูตัตติตบุญกูมาดีเป็นเนี่ยอันนี้ดัตติกันนี่บิดออกมาสองสองเลยเด็ด อาจจะตระดันดันโบนี่เรื่อยไปยันโจกันนี่บิดอ่ะไปเสียดูว่าอาซาสิเดอรี่เส้นตันดันโบหันนะไม่โกเบอ่ะฮู้จีทิ้งเลยเด็กขาดจ้ะปาวินลาดเลยตันนาเข็นด้วยมูตันนาไปเลยเพราะว่ากูเข็นด้วยมูตันนาสุดท้ายสุดเลย อวิชชาเราไม่ได้อ่อนพงษ์ท่าเบรดตั้งนานก็กูตั้งแม่อ่อนนิดเดียวร่างมูบิดอ่อนเชลิดท่าเอริอวิชชาเนี่ยตั้งนานตัวยาสว่างอัตติจังเพราะว่ากูมาส่งลูกชิมเนี่ยมีดันตัวเฟทท่าชิมเนี่ยใส่ดินลูกได้มาชีเดแต่ถ้าลูกได้ลูกได้ตัวดูไม่เชื่อเลยเชื่อ
ချစ်တနခါတော့လိမ့်ပြီးကြည့်ချစ်လို့တနခါလိမ့်ခေါင်းဖြီးပန်းပန်းတတနနာရှင်ပါပြီးတော့မာရှိမှာငငယ်တော့ဆက်ရှင်နေသားဆိုဘုံကြီးလဲဆက်ရှင်နေသားကြော်ဖြတ်လာဆက်ရှင်နေသားဆိုတော့ဘုံကြီးကနည်းနည်းဝါသွားပြီ16နှစ်ဆိုတာအာကမင်းလာချင်းဘလမမင်းတခြားလာတနာလာအာကြီးစုလွတ်ဖို့လာတာနော်အဲ့ဒီတော့ကတော့ကိုကိုကိုခင်တွေတတ်မဲ့နစ်တဲပြီးတော့ကိုကိုကိုချစ်ရခင်ရကနေပြီးတော့မှတွေ့တရာကနေပြီးတော့အေးချစ်ခင်တင်လာတဲ့ဟာကိုကိုကိုချစ်အာမရအောင်ကိုကိုကိုချစ်လို့အာမရတဲ့အခါကျတော့ချစ်ပြီးသူလိုက်ရှာဘုကိုချစ်လို့တော့မဝနဲ့အာမရနဲ့အဲ့တော့ချစ်ပေးသူလိုက်ရှာကြတယ်အဲ့ဒါကြောင့်တော့အချစ်ခံဘဝနဲ့အိမ်ထောင်တည်ကြတယ်တခြားလက္ခဏာရှိလို့လားဒါဆိုဒုက္ကနာမှာဘာဘသူကလွန်ဖုံးထားတယ်အဝိစ္စာကလွန်ဖုံးထားတဏှာကချက်လက်တာအဲ့ဒီအဝိစ္စာတဏှာတရားနှစ်ပါးရှိနေသေးတယ်တန်တရာကလုခွင့်မရှိဘူးဖះလောင်းကနော်ဒါပြမဖြစ်သလဲဆိုတရားခံလက်တယ်သူဖះလောင်းမတွေ့သွားဘူးလားတွေ့သွားတယ်တွေ့သွားတဲ့အချိန်ကကျတော့ဣရိအဝိစာနဲ့တဏဆိုတဲ့အရာဟာပေပေါ်မှာမိကတ်နေသလဲခန္ဓာမှာမိကတ်နေတာပေမှာမိကတ်ရူပခန္ဓာမှာမိကတ်ဒေဝေဒနာခန္ဓာမှာမိကတ်ဒေတင်းရဲ့ခန္ဓာပေါ်မှာမိကတ်ဒေသင်္ခါရခန္ဓာပေါ်မှာမိကတ်တယ်မိကတ်ပြီးဝိညာဉ်နဲ့ခန္ဓာပေါ်မှာမိကတ်တယ်မိကတ်ပြီးငြိမ်ငြိမ်နေတာလားလွန်မှုချစ်လေတာလားဒါကြောင့်လူတိုင်းလူတိုင်းမှာရခြင်းစိတ်လူရှင်စိတ်တွေမရှိဘူးလားပါရှိလို့ရှိတာလေတဏှာရှိလို့အကြောင်းရင်းလက်သက်ကိုဖရအလောင်းကနေတေချာရှာကြည့်တဲ့အခါတွေ့သွားတွေ့သွားတဲ့အခါကျတော့အီးဒီအဝိဇ္ဇာနဲ့တဏှာတရားနှစ်ပါးဘယ်မှာလွန်မှုခြင်းနေတာလဲခန္ဓာမှာလွန်မှုခြင်းလည်းနေတာဖြစ်တဲ့အတွက်ဘဝခန္ဓာဒုက္ခရောက်လို့ရောက်မှမသိဆင်းရဲလို့ဆင်းမှဆင်းရဲမှမသိဟုတ်လားဟုတ်ဒီသိပြီးခင်တွေ့နေတာအော်လက်ဆက်တတ်တော့ဒီအဝိဇ္ဇာနဲ့တဏှာကြောင့်ပဲအဲ့ဒီအဝိဇ္ဇာနဲ့တဏှာမိယာခန္ဓာကိုဉာဏ်နဲ့ခြေဖြစ်တာ။ဘာနဲ့ခြေဖြစ်တာလဲ။ဟောလင်းအာနိဘိအချိန်ကကာလမှာအာသဝက်ခယအပိညာဉ်လို့ပြောတာတခါယူဆတယ်။ဘာတယ်လို့။အာသဝက်ခယအပိညာဉ်အာသဝကာမသဝဘဝသဝဒိဋ္ဌသဝဝိသသဝကာမသဝဆိုတာကကာမသဝဘဝသဝကတဏ္ဏဒိဋ္ဌသဝလည်းပဲအဲ့ဒီတဏ္ဏလက်ဩကဟာဖြစ်ပါတယ်။အဝိဇ္ဇာတဝကအဝိဇ္ဇာလူရင်းထွန်းလိုက်တော့အဝိဇ္ဇာအော်တဏှာရဲ့ဒိဋ္ဌိရဲ့အဝိဇ္ဇာရဲ့နော်ဒါပေမဲ့အဲ့ဒီဒိဋ္ဌိကိုဘုသူကလွှမ်းမိုးထားတာလေတဏှာဘုသူလည်းဟဲ့အဲ့ဒီတဏှာကနေပြီးတော့လွှမ်းမိုးထားတာတဏှာကတဏှာရဲ့မွေးစားပါဒိဋ္ဌိနော်ဒါကြောင့်တရားခံလက်သက်ကအဝိဇ္ဇာနဲ့တဏှာနော်အဲ့ဒါကိုဖရာအလောင်းတော်ကတိမြင်သွားတဲ့အချိန်ကကျတော့ဣရိအဝိဇ္ဇာနဲ့တဏှာအဝိဇ္ဇာဆိုတာတိတယ်လားမတိတယ်လားဘာကိုမတိတာလဲအမှန်ကိုမတိတာပြောကြည့်အောင်ဗာလေအမှန်ဆိုတာတခြားလက်ရုံနာခန္ဓာကိုပြောတာလားဒါဆိုမတိတဲ့အဝိဇ္ဇာကိုတော်လန့်ခြင်းနဲ့ဆိုမန်ကန်စွာတိတဲ့ညာနဲ့တော်လာမယ်။ဘာနဲ့တော်လာ။အဝိဇ္ဇာကမတိတာ။ဝိဇ္ဇာကတိတာ။ညာဆိုတာနော်။အဲ့ဒီဝိဇ္ဇာဆိုတဲ့ညာနဲ့ဒီခန္ဓာနံရုပ်ကိုအတိစိတ်ပြန်ပေါက်ပြီးတော့မှဘုရားရှင်ကဟိုဘလို့မိတ်ရှိတလဲဆိုတော့ပြန်ပေါက်အနက်ရှင်းဆုံးသောအရာရောက်အောင်ညာသွားတာပြောတာတကယ်ဘူးဆိုတာအဲ့ဒီကနေပြီးတော့မဟုတ်လဲ
ဖောက်ခွဲမလိုက်တယ်ဒီလူသုံးတာစကားလုံးကနော်ဘာလို့တာလဲဟာခန္ဓာဆိုင်ခဲကိုပြူကွဲအောင်ဖောက်ခွဲပလိုက်တာဖောက်ခွဲလိုက်တဲ့အခါကျတော့အသေးစိတ်ကြံကြတော့တယ်အဝိဇ္ဇာလည်းလွန်ဖုံးလို့မရတော့တဏ္ဍာလည်းချစ်လေလို့မရတော့ဒါဆိုအဝိဇ္ဇာနဲ့တဏ္ဍာကိုဘာနဲ့ဖြတ်ဉာဏ်နဲ့ဖြတ်ဘာနဲ့ဖြတ်တယ်လေအဲ့ဒီဉာဏ်ဒီသောတပတ္တိဉာဏ်သောတာပတိမေညာသကတာဂမိမေညာအနာဂမိမေညာအရဟတမေညာသောတာပတိမေသကတာဂမိမေအနာဂမိမေတုံးတော်ဒုသမံပုဂ္ဂိုလ်တွေလိုအရှင်းအရှင်းတက်သွားတာအရဟတမေညာရောက်တဲ့အခါကျတော့ဝိသီတာပုဂ္ဂိုလ်အများကြီးပါလာတယ်အရဟတမေညာကြတော့အဲ့ဒီမှာတပ္ပိညုတာဆိုတဲ့ညာပါလာတယ်တခါကြီးစမ်းပါညမလေးတပိညုတာအော်အဲ့ဒါဆိုဖျားဖြစ်ပြီပေါ့ဘာဖြစ်ပြီလဲတပိညုတာညာကြောကြည့်အောင်တပိညုတာဆိုတပိညုတာတပအာလုံးညုတာကတိတာအာလုံးတိတာအကုန်လုံးတိတာတတ္တလောကဩကာသလောကသင်္ခါရလောကဆိုတဲ့လောက၃ပါးစလုံးဆရာမကူသေယံဘူးညာဖြင့်ကျွေးမဲ့အုတ်တုံအလုံးစုံအကုန်တိတာအတိတတဲ့ညံကြောင့်မလို့ဖယားရှင်ဟာဒီလောကလုံးသူ့ကိုပူဇော်ရတာဖယားပွင့်နေဆိုတာဘာပွင့်သွားသလဲညံပွင့်သွားဘာညာလဲတပ်ပင်ညူတာညံပြောကြအောင်ဟဲ့ဟုတ်ပြီအဲ့ဒီတပ်ပင်ညူတာညံကြီးပွင့်သွားတဲ့အချိန်မှာဖယားဆိုပြီးဖြစ်သွားတာဘာလို့ဖယားခေါ်တာလဲဘာလို့ဖယားခေါ်တာလဲဟဲ့မိမဆိုလို့ပြန်ခေါ်ရသေးတယ်ဘလို့တိတာလဲဟဲ့အလုံးစုံအကုန်တိတာအကုန်တိလို့ဖယားဘာလို့ဖယားခေါ်ဟာလူထလဲလူထဲကဖြစ်ပေမဲ့လို့လူတကထဲကအတိဆုံးလူတွေထဲကနေတကယ်တကယ်အတိဆုံးသူ့ထက်တိတာဘယ်သူမှမရှိတော့နတ်တကာတွေထဲမှာအတိဆုံးလို့ဆိုရတဲ့နတ်မင်းတွေထဲဘိုးတိတာပြမာတွေတိတဲ့ပြမာတွေထဲဘိုးပြီးတော့တိတာဒါကြောင့်မလို့လူတွေကလူမင်းနေလည်းပဲအတိညာတာလုံသူဖယားရှင်ကိုပူဇော်ကြတာ။နတ်တွေကတကြမ်းမင်းနေလည်းပဲတကြမ်းမင်းသူ့ထက်ပန်းလုံတဲ့အတိညာရှိလို့ပူဇော်ကြတာ။ပြမာရီတွေကနေပြီးတော့ပြမာမင်းနေတွေလည်းပဲသူတို့ထက်ပန်းလုံတဲ့အတိရှိလို့ပူဇော်ကြတာ။ဒါဆိုဖယားဖယားလို့ပြောတာတခြားလားတိတာလားဟေးတိရဲဆိုတာတခြားလားညာလားဟဲ့ပါညာလေတပိညုတာညာဒါရှိလို့နော်ကောင်းပြီဒါနဲ့အဲ့ဒီဖယားကနေပြီးတော့သူတိထားယုံလေးတင်ပဲလားဆိုတော့မဟုတ်သူတိထားယုံလေးတင်မဟုတ်ပဲနဲ့တတဝရီကိုလည်းပဲတခါယူဆန်ဆွေဖုန်ကြီးခဏခဏပြောတယ်။ဘုဒ္ဓဘုဒ္ဓင်ရငါတိတယ်လို့သိစီရမယ်။နော်။ဘုဒ္ဓမောစင်ရငါလွတ်မြောက်တယ်လို့လွတ်မြောက်စီရမယ်။ဒိန်တော်တာတယ်ကငါကုခတ်တယ်လို့ကုခတ်စီရမယ်။ရွေချက်သုံးပါးနဲ့ဖယားရှင်ဟာလောကသားတို့အတွက်အထီရောက်ဆုံးသောအကျိုးပြုနေနဲ့အကျိုးပြုသွားတာဘာလဲအထီအောင်ဆုံးတော့ငါတိတယ်လို့သိစီရမယ်ငါလွတ်မြောက်တယ်လို့အဲ့ဒါနဲ့မလုပ်တည်းလေတရားဟောတာဘောမလုပ်တယ်လေတေမာစပြီးဟောတယ်ဆိုမိကတဘုံတော်မှာတခိုင်းစားစင်ပါဘုန်းကြီးဟောတာအချိန်30တောင်ရှိလက်မပြောတော့တခိုင်းရှိတော့ရှိသေးဘူးနော်ဒီတော့ကဣတိဝရဏမိကတုံဓမ္မတို့နောက်ကမြို့သမီးတွေအရင်တော့ကတော့ဓမ္မစကြာအဖွဲ့ဆိုရွာတိုင်းရှိတယ်လေအခုရှိသေးလား
မယွတ်ကြတော့ဘူးလားယွတ်ကြအဲ့ဆိုယွတ်စံကွာယွတ်ချစ်ချစ်လေဘိခုနာပြင်စဝဲ့ကေနာဤဒီပဒနာနမကေမိကတာယေဓမ္မဝရံယန္တနိဗ္ဗာနဘဝကံရှေ့ဟာတယောက်မှမရဘူးဒီလိုအဲ့လိုကြွားတယ်ကွာရှေ့ဟာရှေ့ဟာရှေ့ဟာကြာကြာကြီးတယ်တယောက်မှမရဘူးငါတကကြီးတော့မရဘူးဘုန်းကြီးစဖို့ပြီလေကြွားခွင့်ရပါရင်နော်တမစစ်တာအဲ့ဒါကနေတန်းမှာဗုဒ္ဓဘုရားရှင်စတင်ပြီးဟောတာကတွေမေဘိက္ခဝေအန္တံပပ္ပစီတေနနံတေဝိတ္တဗ္ဗမာတဂရေတရား၃ခုနှင့်ဝါဆိုလပြေစနေနေ့အနောဘကနေတချမ်းဝင်တဲ့အချိန်ရှေ့ဘက်ကလတချမ်းထွက်တဲ့အချိန်နေမင်းကြီးကိုဘူးလောင်တတ်တဲ့နေမင်းကြီးကိုပေဖက်ဝဲဖက်မှာထားအင်းရတဲ့လာကိုညာဖက်မှာထားပြီးတော့အမြဆုံးလို့ဆွဲတယ်မြောက်ဖက်ကိုမျက်နှာမူဖယားရှင်ကနေပြီးတော့မှတရားဟောတော့မယ်အာပါရာစိတဆိုတဲ့ပလင်ထက်မှာစာသာပြောရတာပါခေါင်းခေါင်းမရှိပါဘူးတော်တယ်မှာအဲ့ဒီတော့မြောက်ဖက်ကိုမျက်နှာမူပြီးတော့ဖယားရှင်တရားဟောတော့မယ်လို့ဟန်ပြင်လိုက်တဲ့အချိန်မှာစัจจဝနာတိတ်တောင်းမှာခညောင်းကဲ့ရောက်လာကြတယ်နတ်မြမာရေပရဏတိဣတိပတနာမိကတောတောစူဝေးပြီးတော့ရောက်ရှိလာပြင်စဝေဂီကုန်တညာဝဘဗတ္တိယမဟာနာအတ္တစီဆိုတဲ့ပြင်စဝေဂီငါးဥဒ္ဓုတိလဲဖယားရှင်အနိစ္စချင်းကားပြီးတော့လက်အုပ်ကိုစီချီးပြီးတော့တရားဒေသနာတော်နာကြတော်မယ်လို့ဟန်ပြင်းနေတဲ့ချိန်မှာဘုရားဖယားရှင်ကတွေမေဘဂဝေအန္တပပ္ပစီတေနာနာသေးဝိတ္တဗ္ဗကတမေတွေရောစာယံကာမေတုကာမဒုက္ခလိကနုယောကောဟီနောကာမောဘောဓုဇနိကောအနာရိယောအနတ္တသံဟိတောအတ္တကိလမထံညောကဒုက္ခအနာရိယအနတ္တဗံဟိတောဖယားရှင်ဆန့်ဟောတာလို့ဟောတော့ပါနားလေတော့နားလေလားမလဲနော်အားလည်းတစ်သက်လုံးယူခဏနားလေလေလေကိုမလဲဘူးသူတို့အရှင်းနေတယ်ပါဠိလိုတော့ရတယ်သူပြန်မလို့မေးပြီးတော့ဘုရားဟောရှင်ကအဲ့ဒီမှာဓမ္မစက္ကဗုဒ္ဓနာ၃ဆိုတာဓမ္မဆိုတာကတရားစက္ကကလဲလဲတာဗုဒ္ဓနာကဖြစ်စေတာစတင်ပြီးလဲပဖြစ်ပေါ်စေတာစဟောတာဘယ်လဲဒီမိဘခွေအန္တမစီတေနနတ်သိဝိတ္တပါအယုတ်တရားလမ်းမကိုမလိုက်ကြနဲ့ဖြစ်တတ်တို့လမ်းစဉ်ချပြတာဓမ္မစကြာဆိုတာဘာကိုချပြလဲလမ်းစဉ်လဲဝဲလမ်းလဲရလမ်းလဲဝဲလမ်းဒီကာမဂုဏ်ခံစားတဲ့လမ်းဟာလဲဝဲလမ်းဖြစ်တယ်ဒီလိုပြောတာအဲ့ဒီကာမဂုဏ်ခံစားတဲ့ကာမဂုဏ်ဆိုတာကအရှင်းလလလေးအတန်ကောင်းကောင်းလေးအနတ်မွေးမွေးချင်းချင်းလေးအရာသာဂုံဂုံလေးအထွေထွေနူနူညံ့ညံ့လေးသုံးဆောင်ခံစားတာအဲ့ဒါကာမဂုဏ်လို့ခေါ်တာအဲ့ဒီကာမဂုဏ်ခံစားတဲ့လမ်းစဉ်ဟာအဲ့ဒါဟာလည်းဝဲလမ်းစဉ်ဖြစ်တယ်တဲ့အဲ့ဒီလမ်းစဉ်ကိုတင်ချစ်သားတို့မလိုက်ကြနဲ့အဲ့ဒီလမ်းမှာရုပ်နိုင်တဲ့လမ်းဖြစ်တယ်ရှင်သာရွာသူလူအများတို့ရဲ့ရှင်းသုံးနေတဲ့လမ်းစဉ်ပဲဖြစ်တယ်ဟီနောကာမောပုထုရှင်တို့ရဲ့အလေးအကျင့်သာဖြစ်တယ်ဒီလိုပြောတာတကယ်ကြီးဆိုအကျိုးမဲ့တယ်အဲ့မှာ
Purozaniko, Nario, Nada Mahido. Tumsiu, Ria do ye, Osam Hobu, Ria do ye, Lom Hobu, Lomoyago, Mayan and Woody Lugoda. No? Lomoyago, Mayan and Buddha, Kamagon Kazare, Lansing, Malene, Deyakin, Lomoyisha, and you are, it is Sham and Lugoda. Shambi ne khajado doctor lare tiki tiki huba lode ida diko shambi bi leya na jado asago dia chine kama anganga abya abya dini zgane biano yeswano deswano anga kami chine chimo eri chindi toka yodwa yombe shide chum shibu dilubyo biara no. That's a lewelane, leya la malene. The chabio da la paya hora la. Belance and leya malez. A leelano is ready. Mishima. Badibida. Balance leya me. Mishima badibida da tagrina abida buddha. Seku garani nyana garani ubadamaya abhinyaya dhambodaya nebanaya dhambodadi yare mala shira ngabhayashin bero mamjankhe bhoore di nisi mamrivada data gadina abhidhambodha yinoma mamjankhe bhoore bhyoda nisi mamrivada data gadina abhidhambodha seku garani Nisima badibada jensin nilangu jemme so yin Nyanye si de pshila me lo kyota Ho, pagiri nyesi ne miyadalo khanda nan yoko Shishin lin lin bing bing cha cha di min la le me Dilu yada se kukra ni nyana kata Elu shishin lin lin bing bing cha cha me no bapshi le Ubatamaya kiri ta nyengwa le me lo kyota Neighbor Naya, neighbor, who let me up you done in eh? The Chala Le Lama. A sin, me, me, join, but it'll may see my believer. Come me, me, my time. Islam, mother, when no, Krayan, mother, when no, ne, Kwan. Who hand you, mother, when no? Kamaduka Liga, New York, and Lansing, Puma. Twan, nature. Okay, you don't see. Kriyan bada wino lewe erika maduka liga New York and Nancy and Boma, Swanita. Islam bada winjado atagila matan New York. Song yo. Kama lansin le, song. Atta lansin le, song. Eri song na banga ne video. Song na banga shoyi, pale. Dei tine, shene lani pshite. Tata da dei tine, ozi da dei tine, no? Kajo alay lang shoma nyan la balane nyan sura nyana pain chabi dida bhakti dile khanda na yogo pain chabi dida alu dide kajo buddha bhaya shin na idiga yog idiga na ha shuna na ba khanda na ba go di akhu byo de misima badivada jin sin nilan nyan la sura ere idain jin me shom byo no Making shepa lansi. Balansi lehe. Making shepa u yeji ao. Tama deiti. Tama dengapa. Tama wasa. Tama gamanda. Tama aziwa. Tama wayama. Tama dadi. Tama damadi. Mayare lule ne lule obokwa. Ya mami ya bebokwa. Maya sujia, Buddha bada wim, she be deyamadi, no Buddha bada mahulu yoda. Wa Muslim, Mulu Muslim, do a du lenida. Kriyane do a du yambida. Do a do kriyan lemho Muslim, lemho Hindu, lemho so no. Hapoim, shepali. Hapoim, she on Megan Shabao, Laiso, Dama te ti. Kongswa ninchi. Kongswa di ninchi. Tama denga ba. Kongswa janzi chi. Tama wasa.
kong do zaga go pyo su chin tamakamanta kong do amu kaisa go saung ywe chin tamma asiwa kong do ate mwe nyu chin tamma wayama kong swa longa byu chin Tama the di Kausa ome chin Tama the ma di Kausa sene di di chin Te kona megen shema beba rathe ma ma mishi u Kuhindo leila bibi mlo gyora Kriyan de ma ma le mishi u, Hindu de ma le mishi u Islam de ma le mishi u, Tubada de ma le mishi u Suru esda badare malamishu, sit badare malamishu, Tauzi wad badare malamishu, Kumjusha wadare malamishu, Kababa mabu. Yonji di ma shika kukwenda, set the badashima. Eri set the badare ma, di megen shima jimyantea, Uda badare ma mishike. Uda badare duje, piji ya lansindi megen shima. Pashibale? Making shapa so de ajinya deya go buduha lanyong jaga le nyaswa bhaya pema lanyong jare miketa wong pema le mikirong dong budu go adika thabi hoda le bienzewe gi ngau eri bienzewe gi ngau dia hodo eri ma lureka ngau bo di making shapa lansin so de edako talong te pyoin di di ta Pale, paya sih kau ada tiari, no? Tita, biasa biasa. Habalu di dales, mang mang kang kang, tiada, biasa. Oh, cincang itu, amau tiada, amanga tercam hobau, kanda siapa? Amanga kanda najuk, biasa. Tidaka mekin Pala hek Kanda ngayo so de Amangu mekin Nyane tim diame Shende no Kowi elu tido Val shidales to Shishinlini Asiku asi iden di lama Pagidi iden di lama Degidi kim shini de Tabawa dama tabawu di lama Palu di lama le Tengkara, biasa he. Ha, adik ni ha, piang le ni dek terbawa tengkara. Mana bapiang le? Berdua berdua ha ni dah le. Jinsu lagi ngau go, payah ka ha dia. Di asih sudah, bingo mula terbawa asih lo sudah. Yunan, Kanda, terbawa terbawa, desa, tercela desa lah. Eri desa sida tabawa dhamma tabogu asi iden di lado Chanda la sinye la Sinye Sinye sude akajado dukha la dukha la Ha Sozo na donga desa ne dukha ne bolai do Dukha desa Patisa balaki Ha Dukha desa sude ayaye Eri dukha desa ko pandi duga Kemudian desa, apa desa? Ho, ini dukha desa ni. Kemudian desa, bani beda amale, meka desa, apa desa balik? Sosona donga meka desa ni, pencah lede cima, niroda desa sudah ni pampola, apa desa? Ho, payah sih ngan, demi sejauh dilu hol lede cima, di dalam suni guncu dek kaca do, continue. Toda banti deh. Inyadi kondinya wadabo. Inyadi kondinya wadabo. Kondinya do TV. Paya ga juijo. Paya di juijo ramau. Lajau bi dia naja deh. Nabi marile juijo cha. Iri dia buem ma luar do teuwe. Toda banti deh. Nabi marile belum yale sesik deh. Kalau balik. Pertama usang dia buat mana? Sesikit.
Purafashinga loka thema buena de ka. Ngati dalo disiya mesude. Yueche. Ngan lumyao dalo lumyao suya mesude. Yueche. Any yueche ne hola de ka. At kuma lumyao baja ula. Lumyao baja de no? Loka a jugo tiofa song yueche mesu bada. Bada no? Loka a jugo tiofa. Song Yachin, Yajia Buddha Loki the Mobano Hidaya, the Babanina Loki Loka Dunkin Bodian Nay Payashin Loka Winla Chinha Loka Ye, a juicy was Song Yahoo Winla de Paya Badwe. Loka tadu ye a juicy wa song yahoo. Beki beka beka lama majahure diari jade kachado. Ariari pichada. Tavi do komali. Pura reaching a nebido ma. Aku diari diari etumasejara nebido. A miauchi hokare. Tamekanamo. Shaton lito. Pala hoke vale. ဒါဆိုဒါဆိုလို့ရှိရင်ဖယားရှင်တရားဟောတာသူကိုသူတင်တိလာတာတတ္တဝါတွေပြီးအောင်ဟောပြတာလားတတ္တဝါတွေကိုပြီးအောင်ဟောပြတတ်တဲ့အတွက်ကြောင့်တတ္တဝါတွေနဲ့ဖယားရှင်အကြောင်းခံပြီးတော့မအကျုပ်တရားမရချဘူးလားဒုက္ခမှလွတ်မြောက်သွားကြတာဘယ်နဲ့လွတ်မြောက်သွားကြတယ် ဒါပေမဲ့ဘုရားရှင်ဟောတဲ့ဓမ္မတွေအဲ့ဒီဓမ္မတွေဓမ္မတွေကိုဒီနေ့ဘယ်ဘုန်းကြီးပဲဟောဖူးကြီးတွေဟောတဲ့တရားမှန်တယ်ဗျဘသူတရားအခုဘုန်းကြီးဟောနေတာလဲဘသူဟောခဲ့လို့ဘုရားမှာမဟောပြခင်ဖူးကြီးဘာမှမတတ်နိုင်နော်ဒါကြောင့်အဲ့ဒီမှာဘုရားရှင်ကနေပြီးတော့တို့ဘုရားကိုကိုးကွယ်တဲ့ပူဇော်တဲ့ဆိုတာက ဘာလို့ကိုယ်ွယ်ပူဇော်ရတာလဲဆိုကျေးဇူးရှိလို့ပါရှိလို့ကျေးဇူးပါကျေးဇူးလဲတစ္ဆာတရားဟောပြတတ်တဲ့ကျေးဇူးကျေးဇူးပြုစောတစ္ဆာတရားဟောတဲ့တရားတွေဘယ်ဘုန်းကြီးပဲဟောဟောဘယ်သူတရားရှာတော်ဦးညာနေသရာဟောတာလဲပဲဘယ်သူတရားလဲ ဘာမောခါချုပ်ရှာတော်ဤဟောတာလဲဘသူတရားလဲအခုဖုန်းကြီးဟောတာလဲဘသူတရားလဲရေဒီယိုကနေခုရေဒီယိုကနေနေ့စာတိုင်းလာနေတယ်ညတိုင်းလာနေတယ်နော်တီဗီကနေနေ့စာတိုင်းဖုန်းကြီးတွေဟောလို့လာနေတယ်ဘသူတရားလဲဒါဆိုရင် ဖယားရှင်တို့ဘာလို့ကိုးကွယ်တာလဲဘာလို့ပူဇော်တာလဲလို့ဆိုရင်ဂျေစုရှိလို့ပါရှိပါလဲဂျေစုပါလဲဟဲ့တိစ္ဆာတရားဟောပြတတ်တဲ့ဂျေစုပြောချင်အောင်ဟဲ့တိစ္ဆာတရားဟောပြတတ်တဲ့ဂျေစုမရှိလားရှိလားအဲကြောင့်မလို့တို့သူတော်ကောင်းတို့ဖယားပူဇော်ဝဲလို့တယ်ဆိုတာဖယားကိုပြီးပြီးတတ်တာ တိတိမှပူဇော်တာတန်ဖိုးရှိတယ်ရှင်လားဖယားဆိုတာတခြားလားတိတတ်တာလားဟဲ့ဘယ်လိုတိတာလဲအလုံးစုံအကုန်တိတူတင်တိတာလားသူတပားပါဟောပြတတ်တာလားဟောသူတပားတွေဟောပြတတ်တော့ဒုတတွေတရားနာခွင့်ရတာဘသူဂျေစုဖယားရှင်ဂျေစုတွေနော် အဲ့ဒါကြောင့်မလို့တို့ဖယားပူဇော်တဲ့ဆိုတာဘာရှိလို့ပူဇော်ဂျေစုရှိလို့ပူဇော်ဒါဆိုအစ်စစ်မှန်တဲ့ဂျေစုကိုအာယုံပြုပြီးတော့မှဆွမ်းပန်းရေချမ်းစီမိဆက်ကိုင်အကျိုးရှိတယ်နော်ဒါပေမဲ့တို့ဆွမ်းတော်ပန်းတော်ရေချမ်းတော်ကာယမှာအတူဖယားကာယမှာလားအစ်စ်ကိုအာယုံပြုရမှာ အတူမြင်နေမြင်နေပါဦးတတိယရမယ်အစ်စ်ကိုတတိယဒါဆိုဆွမ်းတော်ကရင်အတူကာယမာလာအစ်စ်ကိုအာယုံပြုပြီးကာယမာလာ
Sampan ye chan si mi sekade ya mandamya adu kadala siu kadala. Paya wubyure, paya shikure soda, adu paya u shikura la asigo ayo yubi shikura mala. Tazwen duduro kondo babshi bile bouda batao. Shinlayo. Kambi erasen du, paya ne duja di bobya dine nyado no. Now the saying of Haya very name, Saya Valley, may now Haya very name, Sam Dwapi Melo. Now Haya Shan, that door Tinsha, Mashito be Melo, that door Tinsha, she need the loo, say Tema, Mang Bido, Swamban Ye Chan, she need a go, Saka, Ludanda Mesu Ye, Luna, name, don't dando. Chanda Gongju di Wadu Bali me. Asi Payaku Luyada lo Juji li me de. Adugu Mimi Asiku Dadiyare Saigne Jizu Dine Saigne Jizu Dongyan lo de Saigne Payashin Asiku Ayon Yu Bido Ma Ludandaya Asi Payam Mashido Bi Melu Asi Payaku Luyada lo Juji de. No? Taitanye Nekudi Sami Tamay Seidan Tamapala Tu Nyare Chu Bide Lugyoda. Pate ne? Tamay Seidan Tamapala Tu Nyare Asi Phayako Puzwada Lop Chu Jide Eri Chua Bale Lu Naib Shide Lu Chanda Na Naib Shide Na Chanda Naiba Naib Shide Naiba Chanda Luna Nekman Dung Dan Do Chanda Chuk Bide. Eidega Buddha Payashina. Pusore Niyama Buddha Payashino Swang Pang Ye Chan Simirine Kalduda Amida Pusa Lukhobada. Ba Lukho? Pisi Uchune Puso Chin. No? Eidhe Nimya Sinche De Puso Nigado Tamane. Puso ma, punya de. Mana puso? Hey, di sini kalau tuju caca ber, karenya adi mau ne puso cara. Di sini jadu, mana puso? Payasan Yesus saya sen, no? Karenya do, payasan dap jare buat berapa? Payana saya ni ni, ikan ni lucu. Ubiolu beti jalan. Hudinya bicara buat mandi ni dah. Punya nyai lada dah ni langsung orang. Hud bicara buat ni di dah. Hari ni orang jalan dia. Tung tung kuang tung kuang. Oh ini oh ini cah. Oh payasan dapat dia buat. Payana saya ni nak. Saya ni nak lula barai so. Kupayana tu ini miao kong lu kong dia. Senzai ni, ngah sakeda, di bungi ya sakeda. Dua jin ni shellar. Oh, tu mian lau dah, ngah abdi demulu lau, daya kang le desa, ngah ini. Payah si kakom mudura, tercela sanda biara lah. Nenole mabazin ni, hala. Ya, saya ni, ini cantang ni jay pada semua. Neruka, ada mana dealer, boleh kalah kena. Ini, payah nak bazar lupa nombor. Tambah lor, dua di sini, ni apa yang abdi pihak ni mana? Aku nak dia suai kahani aku nak. Padu malam, masih ada gua gua suai ni begini. Ia cuma, orang dia kan leh dia, padu leh, hendak nombor dia sakit. Kita tambah lor. Dini ka bane buzo de. Padu jizu sa de.
ပါနဲ့ဂျေဇူးဆတ်ချင်းဒီအကောင်းဆုံးဂျေဇူးဆတ်တာလေဓမ္မနဲ့ဂျေဇူးဆတ်တာအီမာယဓမ္မနုဓမ္မပฏิပတ္တိယဗုဒ္ဓံပူဇေမိရတယ်မလားဤပฏิပတ်အကျင့်မြတ်ရှင်ဖယားရှင်အောင်ပူဇော်ပါ၏ဟလာအခုပြောတဲ့သဘောပေါ်တယ်နော်တော်တော်တော့ကြာသွားပြီ။နိုင်လည်းမရှိဘူး။ဒီကြောင်းမှာအရှားဆုံးကနိုင်ပဲ။ဟာလိုက်ကြည့်တော့ဘယ်မှမမြင်ဘူး။အဲ့တော့ဘာနဲ့နိုင်ထိုးသွားရကြောင်းမသိဘူး။ဒေါ်ဘီဒီလောက်ဆိုရင်တော့အလုံးဘုန်းကြီးကတနိုင်ခွဲလောက်တော့ကြာပြီနဲ့တူတယ်။အဲ့တော့တို့သူတော်ကောင်းပေါင်းတို့ဒီဘုရားဖရာရှင်ရဲ့ကျေးဇူးကုန်ကိုတုံ့ပြန်ဆက်ပြီးပူဇော်ရတဲ့အတွက်ကြောင့်အလုံးအမတမဝမ်းမြောက်စရာကောင်းတဲ့အချိန်ကာလဖြစ်တဲ့အတွက်ဘုရားဘာသာဝင်သူတော်ဆင်တို့ဒီဆက်လက်ပြီးတော့ဗုဒ္ဓရဲ့တက်တော်ထင်ရှားမြတ်စွာဘုရားကိုအာမိသပူဇာဓမ္မပူဇာတို့ဖြင့်အတိအတိပူဇော်နိုင်ကြပါစေပူဇော်နိုင်ပြီးတဲ့နောက်ဗုဒ္ဓဘုရားရှင်ရဲ့ဆုံးမလမ်းညွန်အပ်တဲ့မဂ်ကင်ရှေ့ရာအကျင့်မြတ်တို့ကိုလည်းတစိုက်မမကျင့်ကြံကြိုးစားပွားများအားထုတ်နိုင်ကြပါစေအားထုတ်နိုင်တဲ့လည်းပဲအတိအတိတည်မြဲနိုင်ကြသူများဖြစ်နိုင်ကြပါစေကုန်သတည်းအာသူသာသူဆိုပြန်ရမယ်လို့မျက်မအောင်မိပါနဲ့တရားထိုင်အောင်မယ်နေလို့ဤမယဓမ္မနုဓမ္မပฏิပါတိယဗုဒ္ဓံပုစိမိ10မိနစ်တရားထိုင်မယ်ရမလားဟုတ်ပြီအဲ့ဒါဆိုဘုရားရှင်တို့ဓမ္မနဲ့တကယ်ပူဇော်အောင်နော်